ဒီကဘာကြီးမှာတဘာဘာတရားကတက်ရှိတိုင်းအတွက်အဖော်မွန်ကောင်းဖန်တီးပေးထားတော့ပါတယ်ဒါပေမဲ့ထောင်စုနှစ်ပေါင်းများစွာတကိုယ်တည်းအထီးကျန်နေရတဲ့မီးတောင်ကြီးတစ်လုံးရှိခဲ့ဘူးတဲ့အဲ့ဒီလိုတယောက်တည်းဖြစ်နေပေမဲ့လေတနေရာမှာတော့သူ့အတွက်သတ်မှတ်ထားတဲ့ဖူးစားရှင်ရှိနေလိမ့်မယ်လို့သူအမြဲယုံကြည်နေခဲ့တယ်အဲ့ဒါကြောင့်လေသူဟာနေ့စဉ်နေ့တိုင်းချစ်ချင်းမြတ်တာတွေအပြည့်နဲ့အချစ်တချင်းတွေတီးဆိုပြီးသူ့ရဲ့ဖူးစားရှင်မီးတောင်မလေးကတနေ့မှဒီအတန်းကိုကြားပြီးသူ့စီရောက်လာလိမ့်မယ်လို့မျှော်လင့်နေခဲ့တာပေါ့အချိန်တွေကတရွေ့ရွေ့ကုန်လွန်သွားရင်မျက်စိတမိအသွင်းမှာပဲထောင်စုနှစ်များစွာဟာတိတ်တဆိတ်ကြော်ဖြတ်သွားခဲ့ပါတယ်နှင်းတေကြလာနဲ့အမျှမီးတောင်ကြီးဟာတထည်ပြေအိုမင်းလာပြီးသူ့ထဲကချော်ရည်ပူတွေဟာလည်းအေးခဲကကြောက်တုံးတဲ့အထက်ပြောင်းလဲသွားခဲ့ပါပြီသူဟာပင်လယ်ရေအောက်ထဲကိုတထည်ပြေချင်းနှင်းမြုပ်သွားခဲ့ရတယ်ဒါပေမဲ့သူမသိခဲ့တာတခုကတော့ပင်လယ်ရေအောက်အနက်ဆိုင်ဆုံးကနေရာမှာသူ့ရဲ့တချင်းတန်ကိုနှစ်ပေါင်းများစွာနားထောင်ပြီးသူ့ကိုတွေးဖို့တောင့်တနေခဲ့တဲ့မီးတောင်မလေးတစ်လုံးရှိနေခဲ့တာပါပဲမီးတောင်ကြီးကနောက်ဆုံးအချိန်မှာသူ့ရဲ့အခြေတချင်းကိုထပ်မံတီးဆိုလိုက်တဲ့အခါမှာတော့အဲ့ဒီအတန်းကိုကြားရတဲ့မီးတောင်မလေးရဲ့ရင်ထဲမှာချစ်စိတ်တွေပေါက်ကွဲလာပြီးအပေါ်ကိုပေါက်ကွဲတက်လာခဲ့ပါတယ်မီးတောင်ကြီးကနောင်တတွေအကင်းနဲ့ရေအောက်ထဲကိုရောက်သွားခဲ့ရပါပြီမီးတောင်မလေးကတော့သူမရဲ့အခြေရသူကိုမမြင်ရသေးတာကြောင့်မီးတောင်ကြီးအရင်ကဆိုခဲ့တဲ့တချင်းလေးကိုပဲတင်ပြီးတီးဆိုလိုက်ပါတယ်အဲ့ဒီအချိန်မှာတော့ရေအောက်ထဲမှာအိပ်ပျော်နေတဲ့မီးတောင်ကြီးဟာရင်းနှီးနေတဲ့အချစ်တချင်းလေးကိုကြားလိုက်ရပြီးသူ့ရင်ထဲကမီးတောင်အချစ်ချော်ရည်တွေဟာတကြော့ပြန်နှိုးထလာခဲ့ပါတယ်အရှင်အဟုန်ပြင်းစွာနဲ့ပောက်ကွဲထွက်လာပြီးရင်မျက်နှာပြင်ပေါ်ကိုပြန်လဲရောက်ရှိလာတဲ့အခါမှာတော့နှစ်ပေါင်းထောင်ကြီးစောင့်ဆိုင်ခဲ့ရတဲ့မီးတောင်တစ်လုံးဟာပင်လယ်ပင်ကြီးပေါ်မှာစုံစည်းခွင့်ရတော့ပါတော့တယ်အဲ့ဒီအချိန်ကစပြီးသူတို့နှစ်ယောက်ဟာဘယ်တော့မှအထီးကျန်တော့ပါဘူးမီးတောင်မှာတောင်ချစ်သူရှိပေမဲ့တင်တော့မှာတော့အကြိုက်မဲ့သူတောင်မရှိဘူးမလား